ဒီရောမောမြေနာမူရေဘုသာထုကိုခန္ဓာမူလိုက်သောနေရံငါးပါးတရားလုံးစုံကိုကိုယ်စင်သိမြင်တော်မူသောဘုန်းတော်ကြောင့်ပန်းနှင့်ပြေဆုံးနာမူသောထိုသဗ္ဗညုမြတ်စွာဘုရားသည်သုတ္တံပိရကဝိနိပိရကပိရမပိရကဟုသောပိရကသုံးပုံတို့တွင်သုတ္တံပိရကနာ၏ ငါးပါးသောနိဂေရောတွင်ခုရကနိဂေဝင်ပါဓမ္မဗရာမြည်သောပါဠိတော်ကြံမြန်၌ယမကဝဲအစရှိသောနှစ်ဆယ်ချောက်ပါးသောဝဲတို့တွင်နှစ်ဆယ်လေးခုမြောက်ဖြစ်သောတဏှာဝဲ၌နှစ်ခုမြောက်ဖြစ်သောဝေမငယ်ဝတ္ထုနှင့်စဆိုင်သောဗုဒ္ဓတရားဒေသနာတော်များကို အပေရတိပါ၌ဘေဘောကိုအကြောင်းပြုရေဘေသောသောအကြောင်းအထုပ္ပတိကြောင့်ဘေသောသောအချင်းရာအဖြင့်ဟောကြားတော်မူခဲ့ပါသနီငါရှင်ရာဇဂုံပြည့်ရဝေတကောင်သောဝမငယ်ကိုအကြောင်းပြုရေသဗ္ဗညုမြတ်စွာဘုရားဟောကြားတော်မူအပ္ပါတိ ဘုန်းတော်ကြောင့်ပါနှင့်ပြည်စုံတော်မူသောသဗ္ဗညုမြတ်စွာဘုရားသည်အခါတပါးဝေရာဇဂုံပြည်တွင်သို့ယဟန်တော်အပေါင်းချမ်းရန်ယူဆောင်ကံဝန်တော်မူလက်တည်တွင်လံခရီးအကြ၌တကောင်သောဝတ်မငယ်ကိုမြင်တော်မူ၍ယုံွှန်တော်မူခြင်းအမှုပြုတော်မူခဲ့ပါသည် ရှင်တော်ဘုရားပြုရှင်တော်မူသောအခါဆွေတော်လေးသူတို့မှဖြူဆွတ်သောရောင်ခြည်တော်တို့သည်ရှင်တော်ဘုရား၏ကံတော်မှထွက်လာ၍အထက်ကောင်းကင်အရ၌ကွန့်လီတင့်တယ်၍နေသည်ကိုအရှင်အာနန္ဒမထေရသူမြတ် မြင်တော်မူလာ၍ကောနုခောပန္တေတုကောပစ္စယောတိတန္တပါတုကမ္မယာဘုံတော်နေဝံထွန်းတောက်ပါတော်မူသောမြတ်စွာဘုရားအကြောင်းမရှိဘဲရှင်တော်ဘုရားတို့သည်ပြုံးရွှင်ခြင်းအမှုပြုတော်မမူကြပါကုန်ယခုပြုံးရွှင်တော်မူရခြင်းဤအကြောင်းခြင်းကဘယ်ပါနည်းဖြစ်ရဟု လျောက်ထမေးမြန်းလက်တီတွင်ပတ္တသေးတံအာနန္ဒသူကရဗောဓိကံသဗ္ဗညုမြတ်စွာဘုရားကချင်းသာအာနန္ဒသင်ချစ်သာသည်ဤဝတ်မငယ်ကိုမြင်ဤလိုဟုမေးမြန်းတော်မူခဲ့ပါသည်အရှင်အာနန္ဒမထေရသူမြတ်ကလေးအာမဗန္တိမြင်ပါသည်ဖျားဟု ရန်ကြလျောက်ထသည်တွင်သဗ္ဗညုမြတ်စွာဘုရားကဧသာကကုသန္တသဘဂဝတောသာသနေဧကာယအာသနသာလာယသာမန္တာကုကုတီအဟောတိရှင်သာအာနန္ဒာဤဝတ်မငယ်သည်ကကကုသန္တမြတ်စွာဘုရား၏သာသနာတော်ခေအတွင်းစီက တခုသောဆွမ်းရာကြောင့်ဤအနိဝေကျမငယ်ဖြစ်ခဲ့လေပြီ။သာဧကသယောဂဝန္ဆရသဝိပန္ဒနာကမ္မဌာနံဒေသယံတတ္တဓမ္မဂောသနံသုတ္တဝါတတောစုတာရာဇကုလေနိဗ္ဗတိတဝါဥပရိနာမရာဇတိတာဟောတိရှင်သာအာနန္ဒ ထိုကျက်မငယ်သည်ထိုဆွမ်းစားကြောင်းဤအနိနေသောအခါယောဂဝဆရကမ္မထံအလုအားထုသောယဟန်တော်တပါးဤဝိပန္ဒနာကမ္မထံစီးပြံရွအန်တံကိုကြားလာ၍ထိုတရားသာ၌ကြည်ညိုခြင်းသရာပတ္တနာဖြစ်ပြီလျှင်ထိုကျက်မဘဝမှာစုတေလာ၍ လူပြေဝဲမင်းအမျိုး၌ဖြစ်ခဲ့၍ဥပရိမင်းသမီးဟု၍ခေါ်တွင်ခဲ့သည်သာအပရဘာဂေသရီရဝလင်သနာဌာနံဘဝိထာ
ဘုလူဝကရာသိန်ဒိဗဝဒတာဘုလူဝကသိန်ကြောင့်ဥပါဒေတဝပထမံဇာနံပတိလပိရှင်သာအာနန္ဒံထိုဥပရိမင်းသမီးတွေကနဝဖို့ကာလဝယ်ကိုလက်သုတ်သိညာယေအိမ်ကိုဝန်လာတိတွင်ထိုယေအိမ်အရ၌ ဘုလောအစုကိုမြင်ခဲ့၍ထိုဘုလောအစု၌ဘုလူဝကအတုပကမ္မဌာနသိညာကိုရခဲ့သဖြင့်ပထမဇံတိုင်းမြောက်အပနာသမာဓိသို့ရောက်ခဲ့လေသည်ရှင်သာအာနန္ဒာထိုဥပရိမင်းသမီးသည်ထိုဘဝမှာသုတိပြွေသေးလွန်ခဲ့ရာတွင်ယူပါဝဆရပထမဇံပြမဘုံ၌ဖြစ်ခဲ့၍ ဘုရားမြတ်ကြီးမှာသုတေသောအခါလူပြေဝဲသတိမျိုး၌ဖြစ်ခဲ့ပြန်သည်ဘုသတိမျိုးမှပင်တပံသုတေသောကာလဤယခုဝတ်မငယ်ဘဝ၌ပတိသန္တိဒီနေခဲ့လေသည်ဟုဝတ်မငယ်ဤလွန်ခဲ့သောဘဝပတိတရေအကြောင်းကိုပြန်ပြောင်းမိန့်ကြတော်မူလာတိတွင်များစွာသောယဟန်တော်တို့ ကြည်စွာသောတန်ဝေကရရှိကြပါသည်။အဘိညုမြတ်စွာဘုရားသည်လည်းများစွာသောယဟန်တော်တို့ကိုတန်ဝေကညံရင့်တန်စေပြီး၍ဓမ္မတသိက္ခဏိတော်မူသောအဖြင့်ယာထာပိမူလေအနုပါတဝေတံလေစိန်သောပြုတော်ကုနာဒေဝရူဝတိ ဧဝံပိတနာနုတေယအနုဟတေနိဗ္ဗန္တတိဒုက္ခမိတံကုဏပုဏံယဟန်တော်များကိုချစ်သားတို့လောကဥပမာအဖြင့်အမတ်မထင်သစ်ပင်တစ်ခုခုဤအယလေးမျက်နှာဖြာ၍ထွက်သောအမြင့်ကြီးလေးခုအောက်မြေအပြင်သို့သက်ဆင်းသောရေသောမြစ်တစ်ခု ဤအမြင့်ကြီးငါးခုတို့ကိုတစုံတစ်ခုဖြာချင်းခွဲချင်းမိတိုက်ချင်းစသည်မပြုတ်လို့သဖြင့်ထိုအမြင့်ကြီးငါးခုဘေးရန်မရှိဘဲခိုင်မြဲလာသည်ရှိသောမြေအပြင်ဝဲပေါ်လွန်တင်ရှားရွေ့နေသောအကိုင်းအခက်ကိုမြည်မြပင်ခုတ်ပြညာတော်လေ ထိုသစ်ပင်သာထတလဲလဲပေါရောက်စီကားပွားများတကဲ့သို့ထိုအတူပင်လင်တတဝါတို့ဤတန်တန်၌လေးမြင့်မငါသွဲနှင့်တူသောတဏှာနုတိယကိုမဲ့ညာချင်းအကျွမ်းမဲ့မပေသမဖြတ်အသေးသည်ဖြစ်ပါမူကဤတန်တရားဝတ္တုခသည်အဖန်မှန်တလဲလဲ ရှင်းပွားရွေပင်နေတော့ဤယန္တာသတိသတိသောတာမနာပသဝနာဘုသာမဟာဝန္တိဒုဒိဋ္ဌိသင်္ကပ္ပရာဂနိတိတာရှင်သာယဟန်တို့အကျဉ်သူဤတန်တန်၌တဏှာဝိစရိုက်အပြား36ချောက်ပါးတည်းဟုသောရေအရင်ရှိသော နိတ္တဖွေယယူပါယုံသတ္တယုံကန္တယုံရသယုံဖောတာပါယုံဓမ္မယုံတို့၌တသွန်သွန်စီးစွာဖြစ်ပွားလေရှိသောယူပတနာသတ္တကန္တယသာဖောတာပါဓမ္မတနာတိဟုသောတနာချုပ်ပါတရားသည်အလွန်အမင်းအာကြီး၍နေ냐အဘုဒ္ဓသဘောရှိသောယုံမှားဖောက်ပြသောအယူရှိသောပုဂ္ဂိုလ်ကို ကိလေသာကာမနှင့်သံသောမိစ္ဆာဝိတ္တအမျိုးမျိုးတို့သည်ကြည်စွာဖြင့်ပွားလျက်သူပုဂ္ဂိုလ်ကိုသံသရာတိဟုသောရေပင်လေအတွင်းသို့ပင်လေမျောဆောင်၍သွားကြလေကုန်၏သံသရာတိဟုသောပင်လေအတွင်းသို့မျောဆောင်၍သွားကြလေကုန်၏ သောဝန္တိသဗ္ဗတိသန္တာလာတာဥပိသဒိဋ္ဌတိတင်္သာဒိဋ္ဌဝါလာတံသာတံမူလံပညာယစိန္ဒတာရှင်သာယဟန်တို့
โยนิโตมนัสติการะมะสีโตปุคคุอิตันนะ၌ยุบายุงตัตถายุงกานายุงละตายุงพุทธบายุงธัมมายุงดีหุโตอายุงชอบปาโต၌ตนาดีหุโตเยยินโตติตะตวนวนสีตวายฤณีกงอิตนาดีหุโตหน่วยติลิโทปุคคุตันนะเวผอกแควฤติเวโตอิ ยินโตผิดบัวปอกบัวอยู่ลาโตตนาดีหุโตหน่วยกูญาณปัญญาญัติภิ่นติริเทนเทนติญญ์ปิโตกาละโทตนาดีหุโตหน่วยอิอเมอยิงโกญาณปัญญาดีหุโตดาภิ่นอจุมเมเปชาภัตตอกยาอิอจุมเมเปชาภัตตอกจะกงโล ตริฏฐานิติเนหิฏฐานิสาโตมนัสสานิบวันติสันตุโนเอตาตาติฏฐสุขเขตินอเทวิสาติสรุปกานรามชินตายานุโยนิโตมนัสติการะนิบาโตตัตตวะอิตันตานัยอายุงชอบบ้าเวตะยุ่ยช้าช้าไม่ยะมนะตวาลาลิสิกงโน ตนาดีหุโตอเสภิลงพั่วสีตวยอกุงโกยุบายุง၌นิเตจิมตายาจิมตวยราจิมตัตตาจิมตาฏากันนายะตาพุทธะบะธรรมอดีหุโตอายุงจองปาโต၌ตัตตะตาตาคันสามุตนาเนชินโตโตมนัสสะเวทนาโตติติยิยิตะบวาวาภิปวายฤณีกุญญะ တဉ္ဇိယိတ်တဘွားဘွားဖြစ်ပွားရွေနေကုန်냐ထိုးတို့သဘောရှိသောတဏ္ဏလောဘလင်မီယရှိကုန်သောတဏ္ဏလောဘလင်မီယရှိသောကြောင့်ဒုက္ခကိုနေရှိသည်များရှားကြံ၍နေကြကုန်သောထိုတတ္တဝါတို့သည်ဆင်းရဲကြီးစွာသို့ထိုတတ္တဝါတို့သည် ရာတိဒုက္ခသရဒုက္ခပြာတိဒုက္ခမရဏဒုက္ခတို့မယမနာကြောက်ကြောက်ကြရလေကုန်၏တတိနာယပုရိကတ္တပဇပရိသပံဒိသသောဝဗန္တိတော်ရှင်သာယဟံတို့တဏှာရှိသောပြုသောတတ္တဝါတို့သည်မုတ်ဆွေးကြောခွန်းအတွင်းဖွဲ့မိသောယုံတငယ်ပမာ လွန်စွာပင်တလျာလျာတုံလို့၍နေတကြကုန်၏။သံယောသနသင်္ကတတကံဒုက္ခမှုပင်ဒီပုဏ္ဏပုဏ္ဏံစိရာယ။ရှင်သာယံတို့ထူထူသဘောရှိသောတတ္တဝါတို့သည်သံယောစင်စေပယာကတိဟုသောညိကချင်းဒောသာတိဟုသောညိကချင်းအစရှိသောညိကချင်းသင်္ကတရား9ပါးတို့ဖြင့် ညီကံတွဲတာကုန်သည်ဖြစ်ဖြစ်ရှင်းမြင့်စွာသောကာလပတ်လုံးအဖန်ပန်းအထထသံတရာဝဒုက္ခတို့ကြရောက်ကြရောက်ကြရလေကုန်၏တသီနာယပုရိကတ္တပဇာပရိသဗ္ဗန္တိသသောဝပန်ဗန္တိတော်ရှင်သာယံတို့တဏှာတရားရှိသောပြုအပ်သောတတ္တဝါတို့သည် မုတ်ဆိုးကြောကွန်း၌ဖမ်းမိအပ်သောယုံတငယ်ပမာလွန်စွာတုံလှုပ်ကြကုန်၏။ကန္နမတသိနံဝီတော်တည်းဖြေခူအာကင်းကံဝိရာကမတနော။ယင်းသို့တဏှာတရားမပယ်ရှားရသေးလင်။မြတ်ဖြစ်သောအပြစ်တို့ကျွမ်းသည်ဖြစ်ရကမိမိယံကကင်ရနိဗ္ဗာန်ကိုလိုလားတောင့်တသော။ ရဟံဖြစ်သောပုဂ္ဂိုလ်သည်တသိနာခေါ်သောထိုးထွားယုံတို့၌တမေတ္တသောတဏှာတရားကိုမဲ့ညံလေးပါးဖြင့်အကျွမ်းမဲ့ပယ်ရှားဖြတ်တောက်ရ၏ဟုဒေသနာတော်ဏီကုံအဆုံးသတ်သောအခါညသွားသောပုဂ္ဂိုလ်တို့သောတာပတ္တိဟုစသည်သူရောက်ကြပါကုန်သည်ထိုးဝမငယ်သည်လိ ဘုံဘဝမှာသူတည်ခဲ့၍သူဝနာဘုံမိတိုင်းအရဝဲမင်းမျိုး၌ဖြစ်ခဲ့ပါသည်။ထ
ထိုသူဝနာဘုံမီတိုင်းမာဒီဘာရဏတိပြေ၌တပံဖြစ်ပြန်ပါသည်ထိုဘာရဏတိပြေမာဒီဝနဝါဒီတော့အရ၌ဖြစ်ခဲ့ပြန်ပါသည်ထိုအရမထိုဘဝမှာသုတေခဲ့သောသုဘာရကသင်္ဘောစေအရ၌မြင်းကုန်သည်အိမ်၌တပံဖြစ်ပြန်ပါသည်ထိုမှာသုတေသောအခါ ကာဝိရသင်္ဘောစိတ်အရ၌လေသကြီးအိမ်ဝဲတပံဖြစ်ရပြန်ပါသည်ထိုမှသုတေကဲ့သောအနုရာဓမြို့အရဝဲကြီးစွာသောအမျိုး၌ဘဝပတိသန္နေတိနေခဲ့ပြန်ပါသည်ထိုမှသုတေသောကာလအနုရာဓမြို့ဤတောင်းလက်ဘောကံဒအမိရှိသောယွာ၌ သူမနာမိရှိသောတကြွယ်ဤသမီးသူမနာမိတွင်သောတို့သမီးဖြစ်ခဲ့ပါသည်ထိုသူမနာမိသောတို့သမီးအချင်းအရွယ်ရောက်သောအခါဖခင်ဖြစ်သောသူမနာတကြွယ်သည်ဘုက္ကန္တယွာအယမငြိမ်မသက်ရှိလံသဖြင့်ထိုယွာကိုဆွံ့ပြီးလင် ဒီကဝါပြယံတို့သွားလာ၍မဟာမုဏိမြီသောယွာ၌နေထိုင်သောအခါဒုဋ္ဌဂါမနိမင်းတရား၏လကုံတကအတိမရအမိရှိသောအမတ်ကြီးထိုမဟာမုဏိယွာသို့ရောက်ခိုက်ကြုံသဖြင့်သူမနာတို့သမီးအားသိမ့်ပိုက်ပြီးလင်ကြီးစွာသောအဆောင်အယောင်အခမ်းအနားမင်္ဂလာဖြင့် မဟာဘုံနာရွာသို့ခေါ်ဆောင်၍အမတ်ကတော်အဖြစ်သို့ရောက်ခဲ့ပါသည်ထိုသူမနာတို့သမီးမဟာဘုံနာရွာသို့ရောက်၍လက်ကုံတကအမတ်ကတော်ဖြစ်သောအခါကာလ၌ကောတိတောင်းချောင်းဝယ်တည်ထောင်နေတော်မူသောမဟာနုရုဒ္ဓမတိသူမြတ်သည်မဟာဘုံနာရွာသို့ ยะหันโนอปองจัญญะล้วยซ้นกันจั่วลาတော်มูโดอคามุมนามะกะโดอิเอ็งโลยောက်ล้วยนอกปายันโดอะศีลตุญะตุโกสกานีหนอเปียวซูတော်มูลัตติมาอาหุโดตุกะระโพธิกานามะละกงตะกะอะเต็งมะระมหามัตตะตะปริยะภาวนปัตตะอโหอิสริยัง ငါရှင်တို့ဝတ်မငယ်ကလေးစဉ်လျက်လိလက်ကုံတကအတိန်ပရအမတ်ကြီးအိမ့်ရှင်ဇနီးအဖြစ်သို့ရောက်နိုင်ခဲ့ဤအံပွဲရှိပါပြီသောတကားဟုမိန်ကြားတော်မူလက်တည်တွင်ထိုသူမနာအမတ်ကတော်သည်လီမဟာနုရုဒ္ဓမတိသူမြတ်မိန်ကြားသောခဏ၌ပင်လင်ရေးအတိတ်ဘဝတို့ကိုလှစ်ဖွင့်၍ သိမြင်သောသာတိတရညာချက်ချင်းထင်းလင်းစွာပေါ်လာသည်ဖြင့်ယခုသူမနာမကတော်ဘဝတိုင်း33ခုသောဘဝတို့ကိုမိမိသာတိတရညာချက်မြင်သည်ဖြစ်ရကတရားတန်ဝေရ၍လက်ကုံတကအမတ်ကြီးကိုပန်းကြားတောင်းပန်ပြီးသောကာလ ပင်စဗလာသေးရီမတို့၏အထာ၌ရှင်ယံပြုပြီးလင်တိတ်တာအကြောင်းကြီးဝယ်တတိပဌံတရားတော်ဟောကြားသောခဏတတိပဌံတရားတော်ကိုကြားနာရသဖြင့်သောတာပတ္တိဖို့သို့ရောက်ခဲ့ပါသည်နောက်အခါကာလဒုဋ္ဌဂါမနိမင်းတရားသည်ဤကလာတို့ကိုနှိမ့်နှင်းသောအခါ တိုင်းပြည်မငြိမ်မသက်အရေးတော်ဘုံဖြစ်လာရကဘူလမွေးဖွားရာဆွေမျိုးတို့၏နေအားဖြစ်သောဘောက္ကန္တရွာတို့ပြန်ခဲ့၍ထိုရွာအရ၌ကံလာမြည်သောကြောင့်တော်ဝယ်အာတိဝီသောပမသုတ္တံတရားကိုကြားနာရသဖြင့်အရဟံတဖူပေါင်းရောက်ခဲ့ပါသည်ထိုသူမနာမြည်သော ယဟန္တာသေးရီမပရိနိဗ္ဗာန်သံလွန်အံသောနေ့ကာလဝယ်တည်င့်သုံးဖို့ဖြစ်သော
بيكو بيكو نيدوغا تودو منا تيري ما يدي اجام اجاغو ميميان لا تيدوهم لونه دو تسي دو موا شكه دميا ادي اجام دوغو بيان جام لياو تايوه ماندلا راما داي ناي ترين دو نيدو مودو ธรรมบาธรรมปดาบานกဖြစ်တော်မူသောမဟာဒိဋ္ဌမတိသူမြတ်နှင့်နှီးနှောပြီးလင်အဟံဘုဗေမနုဿာယောနိယံနိဗ္ဗာန်ဒိဋ္ဌဝါသတောစုတာဂုတ်ကူတိဟုတ်တဝါဒေနတဟာဒတိသေရံပတဝါရာဇဂေနိဗ္ဗာန်အစရှိသည်ဖြင့် มีมีอติบวะตะเสะ33กูเปลี่ยนแปลงล้วยอจิ้งจุ่มเลี่ยวท่าดีกาโอมริตตะ4บาရှင်หลูอะมะดูอจรนุกีกาลุงแก่ดอตะคูดอบวะกาลุปีโลกะเวบวะปฏิตันนีตีนีปีดออคันโทลุบวะมาสุติเกยล้วย ကကုသံမြတ်စွာဘုရား၏လက်ထက်တော်ကာလဝယ်ကျင့်မာ၏အမျိုး၌ဖြစ်ခဲ့ရပြန်ပါသည်ထိုကျင့်မာဖြစ်စဉ်ကာလတခုသောဆွမ်းစားကြောင်း၏အနီးဝယ်ကျက်စားလက်သည်တွင်ကမ္မထံတရားပွားများအားထုတ်တော်မူသောရဟန်းတော်အရှင်သူမြတ်တပါး၏ဝိပဿနာကမ္မထံစီပြံယူအန္တံကိုကြားခဲ့ရသဖြင့် ဘဝမှာသုတေသောအခါလူပြေလူရွာ၌မင်းမျိုး၌ဖြစ်ပြီးသကာလဥပရိမင်းသမီးအမည်တွန်းခဲ့ပါသည်ဘိုးဥပရိမင်းသမီးဖြစ်သောဘဝဘိုးလောက်တို့ကိုမြင်ရ၍ပုလဝကအတုပသိညာယပြီးလင်ပထမဇံတိုင်းမြောက်အပနာဇံပောက်ခဲ့သဖြင့် နောက်ဒုတိယဘဝဘွယ်ပထမအဇံမြမပြီတို့လာရောက်ခဲ့ရပါသည်ထိုမြမပြီမှသုတေသောအခါလူပြီး၌တထေအမျိုးတဖန်ဖြစ်၍ထိုမှသုတေသောအခါအညေအကျေးတို့ကိုစားတော့ရသောဝတ်မဘဝသူရောက်ခဲ့ပြန်ပါသည်ထိုဝတ်မဘဝမှသုတေလတ်သောအခါ ဒုဝနာဘုံမိအယ၌မင်းမျိုးဝဲတပံဘဝပฏิသန္တိဒီနေရပြန်ပါသည်ထိုမှသုတေသောကာလဗာရာဏတိကြီး၌ဖြစ်ခဲ့ပြန်ပါသည်ထိုမှသုတေသောကာလမထင်မရှားတကုသောတောရွာ၌ဖြစ်ခဲ့ရပြန်ပါသည်ထိုမှသုတေသောကာလသုဘာရကသင်္မောစိတ်အယ၌ မြင်းကုန်သည်အိမ်ဝဲဖြစ်ခဲ့ရပြန်ပါသည်ထိုမှသုတေသောကာလကာဝီရသင်္ဘောစိတ်အရ၌လေတကြီးအိမ်၌တပံဖြစ်ခဲ့ရပြန်ပါသည်ထိုမှသုတေသောကာလအနုရာဒမြို့ဝဲကြီးစွာသောအကြီးအကဲအမျိုး၌ဖြစ်ခဲ့ပြန်ပါသည်ထိုမှသုတေသောကာလအနုရာဒမြို့ဤတောင်လက် ဘောက္ကန္တအမည်ရှိသောရွာဝယ်သူမနာမည်သောသရွယ်ဤသမီးသူမနာဖြစ်၍ယခုအခါမူကားဤမြများပြသောနှိမ့်ကြီးမြင့်ကြီးအစုံအစံလူလာပြန်လှိလိကျဆားခဲ့ရသောတဆက်သုံးဘဝတို့ကိုမြင်၍ယင်ထန်စွာသံဝေကဖြစ်ရက အာနန္ဒဝန္တံယဟံတော်ပြုလုပ်ခဲ့၍ယခုတော်မူကိလေသာကုန်ခံရဟန္တာဖြစ်သူရောက်ခဲ့ပါပြီ။သာမေပိအပမဒေနသံပါဒေထဥပရိသ၄ပါးရှင်လူအများတို့သောသူမနာထေရီဘိက္ခုနီမာဒီကအနုပါဒိသေသဘဝဇသိဉ္ချုပ်ငင်းခဲ့ပါသည်။ ဤသို့လင်းဓမ္မပဒပါဠိတော်ကျမ်းမြတ်ဝယ်24ခုမြောက်ဖြစ်သောတဏှာဝယ်၌နှစ်ခုမြောက်ဖြစ်သောဝတ်မငယ်ဤဝိတုနိသတ်သောဤသုတ်တံဒေသနာတော်မြတ်ကိုရာဇယုတ်ကြီးအယဝယ်၎င်းသောဝတ်မငယ်ကိုအကြောင်းပြု၍ယာတာပိမူလေအနုပါဒဝေတံလေး
ဒီနောမီရောကပုနာရေဝရဝတိဧဝံဘိဒနာနုတေယအနုဟတေနိဗ္ဗာန်တတိဒုက္ခမိတံပုနာပုနာအစရှိသည်ဖြင့်ဘုံသောကြောင့်ပါနှင့်ပြည်သောမူသောသဗ္ဗညုမြတ်စွာဘုရားဟောကြားတော်မူအပ္ပါဒီအရှင်ဘုရား